ပြည်ထောင်နိုင်ငံမှာ rock တီးချစ်သူပြည်သက်ခိုင်မာရရှိထားတဲ့ oasis အဖွဲ့ဟာပြိုကွဲခဲ့တဲ့အချိန်ကာလ10နှစ်နီးပါးအကြာမှာအစိုးရ Leon Gallagher ကအကိုဖြစ်သူ TY အဖွဲ့ဝင် Noel နဲ့ပြန်လည်လက်တွဲပြီးအဖွဲ့ကိုပြန်လည်ဖွဲ့စည်းဖို့အလို့ရှိနေတယ်လို့ Radar သတင်းဌာနကအရေးသားဖော်ပြပါတယ်။ Oasis Y မှာညီကို2ဦးဟာလူသိရှင်ကြားအငင်းပွားရန်ဖြစ်ခဲ့ပြီးတဲ့နောက်2009ခုနှစ်မှာအကိုဖြစ်သူ Noel Gallagher ဟာ Oasis အဖွဲ့ကိုစွန့်ခွာခဲ့ပါတယ်။1992ခုနှစ်ကအင်္ဂလန်နိုင်ငံမြောက်ပိုင်း Manchester မြို့မှာဖွဲ့စည်းခဲ့တဲ့ Oasis အဖွဲ့ဟာဗီဒင်ကနဝင်ဂီတအဖွဲ့ဖြစ်တဲ့ The Builders ရဲ့ဟန်နဲ့ဩဇာလွှမ်းမိုးမှုရှိပြီးပုံမိုးစူညံကျေလောင်တဲ့တချင်းတွေနဲ့အတူပြည်ထောင်အရောင်းရဆုံးဒေသတွေမှာကာလအတန်ကြာရပ်တည်နေခဲ့ပြီးနိုင်ငံတော်မှာဒေသချစ်သူပြည်သက်များစွာလည်းရှိနေဆဲဖြစ်ပါတယ်။မကြာခဏရန်ဖြစ်လေးရှိတဲ့ညီကိုနှုတ်ရဲ့ပြည်သက်တွေကတော့ Oasis DY ပြိုကွဲခဲ့တဲ့အပြီးမှာများစွာစိတ်ပြတ်ဝမ်းနည်းခဲ့ကြပါတယ်။လူဝဲရင်ငါအခုမင်းကိုခွင့်လွှတ်ပါတယ် Oasis ပြန်လုပ်ကြရအောင်လို့ညီငယ်လီယန်က Twitter စာမျက်နှာထပ်မှာဇော်ရလာ19ရက်နေ့ညနေကရေးသားခဲ့ပါတယ်အကိုဖြစ်သူနိုဝဲကပြန်လည်တုံ့ပြန်ခြင်းမရှိတဲ့နောက်မင်းကိုဒီမှာမတွေ့ရင်ညင်းတယ်လို့ငါယူဆလိုက်မယ်လို့ညီငယ်လီယန်ကဇော်ရလာ20ရက်နေ့မှာထပ်မံရေးသားခဲ့ပါတယ်ပြီးခဲ့တဲ့စက်တင်ဘာလအတွင်းကမန်ချက်စတာဘုံပေါက်ကွဲမှုဝန်내ခြင်းအထိတ်မှန်ဂီတဖျော်ဖြေပွဲတစ်ခုမှာအကိုဖြစ်သူနိုဝဲက Oasis ရဲ့နာမည်ကြီးသခြင်းDon't Look Back in Anger တချင်းကိုတဦးရဲတီဆိုဖျော်ဖြေခဲ့ပြီး BBC သတင်းဌာနနဲ့အင်တာဗျူးတစ်ခုမှာညီဖြစ်သူနဲ့ပြန်လည်တွဲဖက်တိခတ်တော်မှာမဟုတ်ကြောင်းပြောဆိုခဲ့ပါတယ်။ Oasis DY ပြုတ်ကွဲခဲ့ပြီးတဲ့နောက်မှာညီကိုနှုတ်ဟာဂီတအနုပညာအလုပ်တွေကိုတီးခြားစီဆက်လက်လုပ်ဆောင်နေခဲ့တာဖြစ်တယ်လို့ Rider သတင်းဌာနမှရေးသားဖော်ပြခဲ့ပါတယ်။